American လျှပ်စစ်ကားကုမ္ပဏီ Tesla ဟာထုတ်လုပ်တဲ့ကားမော်ဒယ်တွေရဲ့ဘက်ထရီတစ်ကြိမ်အသွင်းပြီးတိုင်းဆက်တိုက်မောင်းနေနိုင်မှုအကွာအဝေးတွေကိုပြင်လဲပြင်ဆင်ရှော့ချပြီတော့ညဏ်ခေရပါဗယ်။အကပအချမ်းသာဆုံးပုတ်ကောလို့သတ်မှတ်ခံရသူနီးပညာလုပ်ငန်းစုတတိကြီး Elon Musk ပိုင်ဆိုင်ထားတဲ့ Tesla ဟာ American ကအယောင်ဝက်ဘ်ဆိုက်မှာကားမော်ဒယ်အလိုက်ဆက်တိုက်မောင်းနေနိုင်စွမ်းညဏ်ထားမှုတွေကိုအများဆုံး38မိုင်အထိ ရင်ဆိုင်ရှော့ချထားလိုက်တာကိုတွေ့ရပါတယ်။ထုတ်ကုံအကြီးအသေးစစ်ဆေးမှုအဖွဲ့ကြီးစီကဘုံမိုတင်းကျပ်တဲ့ကင်တွယ်မှုတွေရှိလာချိန်မှာတက်စလာကအခုလောလှုပ်ဆောင်လာခဲ့တာဖြစ်ပါတယ်။ဒီအခြေအနေကတက်စလာဟာတကြိမ်အသွင်းပြီးတိုင်းလက်စကားတွေဆက်တိုက်မောင်းနေနိုင်တဲ့အကွာအဝေးကိုပို့ပို့တာတာကြီးညာထားခဲ့တယ်ဆိုတော့ဆဆွေးချက်တွေကိုပို့ပြီးတော့အပြည့်ပြီးခဲ့ပါတယ်။တက်စလာဟာပြီးခဲ့တဲ့ရက်ပိုင်းပါလဲ ကဘာလျက်ဆက်ကထုတ်လုပ်ရောင်းချမှုအများဆုံးကုမ္ပဏီဆိုတဲ့ဂုဏ်ပုဒ်ကိုတရုတ်ပြိုင်ဖက် BYTC လက်လွဲပေးလိုက်ရပြီဖြစ်ပါတယ်။ Tesla ကကားတွေရဲ့စက်တိုင်းမောင်းနေနိုင်မှုအကွာအဝေးကြီးညာချက်ကိုပြန်လျှော့ချလိုက်တာနဲ့ပတ်သက်လို့တိကျတဲ့မှတ်ချက်တော့မပေးခဲ့ပါဘူး။ Model Y Performance Model ရီဟာမူလကအသွင်းပြီးရင်303မိုင်စက်တိုင်းမောင်းနေနိုင်တဲ့လူကြီးညာထားရကနေအခုတော့285မိုင်လို့ပြောင်းလဲသတ်မှတ်ထားပြီး Model Y Long Range ကြီးရဲ့စက်တိုင်မောင်းနေနိုင်စွမ်းကလည်းမိုင်330ကနေ310ကိုပြန်လျှော့ထားတာတွေ့ရပါဗျ။ Tesla ရဲ့စင်ခံ Model လို့သတ်မှတ်နိုင်တဲ့ Model S တွေက396မိုင်စက်တိုင်မောင်းနေနိုင်တဲ့ဆိုတဲ့ကြီးညာချက်အစား359မိုင်လို့ပြောင်းလဲထားခဲ့ပါဗျ။ Autobahn လတုံးက Tesla ဟာ American တရားရေးဝင်ကြီးဌာနစီကနေကားတွေရဲ့စက်တိုင်မောင်းနေနိုင်မှုအကွာအဝေးအပါအဝင် တချို့သောအကြောင်းအရာတွေအတွက်စုံစမ်းမှုတွေလက်ခံရရှိထားကြောင်းကြေညာခဲ့ပါတယ်။ဒက်စ်လာဟာကားတွေရဲ့စက်တိုင်းမောင်းနေနိုင်စွမ်းကိုအမေရိကန်မှာပြင်ဆင်တက်မှတ်လိုက်ပေမဲ့ဗြိတိန်နဲ့တခြားနိုင်ငံတွေရဲ့အယောင်ဝက်ဘ်ဆိုက်တွေမှာတော့မပြင်သေးဘူးလို့လဲသိရပါတယ်။